Yo မင်္ဂလာပါဒီတစ်ခါတော့ကျွန်တော်တို့ဗာပြောမလဲဆိုလို့ရှိရင်ကျွန်တော် FL Studio မှာ third party plugin တွေရှာတဲ့အခါကြလို့ရှိရင်เนาะ error လေးတွေဖြစ်တတ်တယ်เนาะဒီ error ဆိုပြီးတော့ question mark ပြပြီး error တက်တဲ့ဟာလေးကိုဘယ်လိုဖြေရှင်းရမလဲဆိုတဲ့အကြောင်းလေးကိုကျွန်တော်ပြောချင်တယ်ဗျဒီမှာတော့တခုရှိရတာကသူကဒီ sync ဆက်ဒီ FL မှာတက်တဲ့ error ပေါ့เนาะကိုယ့်ရဲ့ PC နဲ့မကိုက်လို့ဒီ plugin တွေ install လုပ်တဲ့အခါမှာlower တွေရှိလို့မကိုက်လို့ဆိုလို့ရှိရင်တော့ဒါတစ်မျိုးပေါ့เนาะဒါကတော့အဆင်မပြေနိုင်ဘူးပေါ့ဒါသူအဓိကဘာလို့သူကအဲ့လိုerror တက်တာလဲဆိုလို့ရှိရင်သူကဒီ effect နဲ့ sync ဆက်မကွဲလို့เนาะ effect နဲ့ sync နဲ့မကွဲတာဖြစ်တဲ့အတွက်ကြောင့်အရင်ဆုံးကျွန်တော်တို့က error တက်နေတဲ့ရှီကိုသွားမှာပေါ့เนาะ error တက်နေတဲ့ဟာကိုဆက်လက်ပေးမယ်ပေးပြီးတော့လို့ရှိရင်ဒီဘက်မှာ option တွေကနေเนาะ plugin ဆိုတာလေးရှိ option ရဲ့ဘေးမှာအဲ့ဟာလေးကိုရွေးပြီးလိုက်လို့ရှိရင်ဒီမှာ type ပြလာနိုင်မယ် type က unknown ဖြစ်နေတယ် unknown မှာကကိုကဘာလဲပေါ့ sync စာ effect လားဆိုတော့ကို error တက်တဲ့ဟာကဲဟာကိုကြည့်ရမှာပေါ့เนาะအဲ့မှာအခုကကျွန်တော်ကတော့ real error data real 8က sync ဖြစ်တဲ့အကြောင်း sync ဆိုရွေးပေးလိုက်မယ် sync ဆိုရွေးပေးပြီးသွားလို့ရှိရင်ကျွန်တော်တို့ဒီမှာ apply change ဆိုတာလေးကိုကျွန်တော်တို့နှိပ်ပေးလိုက်လို့ရှိရင်မ okay ပါမှာဖြစ်ပါတယ်ခင်ဗျအဲဆိုလို့ရှိရင်တော့ကျွန်တော်တို့ကသုံးလို့ရပါပြီအဲ့အတွက်ကျွန်တော်ဒီမှာเนาะ gel လေးကို select ပေးလိုက်မယ်ပြီးသွားရင်အဲ့ထဲမှာသွားပြန်ကြည့်မယ်ဆိုရင်ဒီမှာ real 8ကတွေ့နေပြီเนาะ